တောက်ပြီးချက်ချင်းလှဲအိတ်တက်ပါသလားဒါဆိုရင်တော့အစာရည်မျိုးပြုံးကိုဒုက္ခပေးနေမိပြီနော်ဒီဝကရဲ့မိတ်ဆွေတို့ဆေးတောက်ပြီးတာနဲ့အိယာပေါ်ချက်ချင်းတက်လဲလိုက်တာမျိုးခဏခဏလုံးပြီးတက်လာဒါဟာအစာရည်မျိုးပြုံးမှာအနာဖြစ်တဲ့အထိဒုက္ခပေးနိုင်ပါတယ်တောက်လိုက်တဲ့ဆေးကအစာရည်နဲ့ဓာတ်ရိုက်မရောက်ပဲလမ်းမှာကန့်ညင်နေရင်ပြင်းထန်တဲ့ရှင်ပူခြင်းနဲ့အနာတွေကိုဖြစ်စေနိုင်ပါတယ်သတိထားမဲ့ဆေးအုပ်စုတွေကတော့ပိုးသက်ဆေးတွေဖြစ်တဲ့ဒေါက်ဆီဆိုင်ကလင်တက်ထရာဆိုင်ကလင်ကလင်နာမိုင်ဆင်အကိုက်ခဲပျောက်ဆေးတွေဖြစ်တဲ့ Aspirin, Ibuprofen, Naproxen အယိုးဘယောဂမှာသုံးတဲ့ Ibandronate နဲ့ Alendronate ချစ်ဆွတ်စာတွေဖြစ်တဲ့ Ferrous Sulfate နဲ့ Potassium Chloride ဘဏ္ဍာရင်ကျက်မှာသုံးတဲ့ Theophylline နဲ့ Prednisolone တို့ဖြစ်ပါတယ်ရှင်ဒီဆေးတွေကိုတောက်တဲ့အခါဗီတာဆိုဂျိုနေစေဖို့အတွက်ဆေးတောက်ပြီးအနည်းဆုံးနိုင်ဝက်ကနေတစ်နာရီလောက်ထိမတက်ရက်နေပါဒါမှမဟုတ်မမက်ထိုင်နေပါဒါမှဆေးကအစာရည်လေးကိုဓာတ်ရိုက်ချော့ကျသွားမှာဖြစ်ပါတယ်ဆေးကိုရေတငုံစာလောက်နဲ့ရွေးချတာမျိုးမလုပ်ပါနဲ့ရေတဖန်ကွက်အပြည့်240မီလီနဲ့တောက်ပြရပါမယ်ရှင်တကယ်လို့ကို့မှာအစာရည်ယောဂအခန်းရှိရဆိုရင်တော့အစာရည်ဗီတာဆိုဂျိုနေတဲ့ဆေးအမျိုးအစားကိုရွေးချယ်တောက်သုံးနိုင်ဖို့အတွက်ဆရာဝန်ဒါမှမဟုတ်ဆေးဝါးပညာရှင်နဲ့တိုင်ပင်လို့ရပါတယ်ရှင်ခုလိုကျန်းမာရေးဘူးတူတာတွေကိုသိရှိစေဖို့အတွက်ဇီဝကဆေးဆိုင်ကို follow လုပ်ထားဖို့လည်းမမေ့နဲ့အောင်နော်အားလုံးပဲကျန်းမာခြင်းဒုက္ခနဲ့ပြည့်စုံကြပါစေရှင်